ကရင်နီတိုင်းနယ်စပ်မှာရှိတဲ့မက်ဆက်မြို့နယ်ကိုပြန်ရရှိဖို့အတွက်စစ်ကောင်စီကအင်အားထောင်ချီအသုံးပြုပြီးစစ်ကြောင်းတွေထိုးနေပေမဲ့ထိခိုက်ကြဆုံးမှုများစွာနဲ့ကြုံနေရပါတယ်။ပြီးခဲ့တဲ့ဇွန်လဒုတိယပတ်နဲ့တတိယပတ်တွေထဲမှာမက်ဆက်မြို့မှာရဲစခန်းပါဝင်စစ်ကောင်စီရဲ့နယ်စပ်ကိတ်စခန်းတွေအားလုံးကိုကရင်နီပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိတ်နိုင်ခဲ့တာပါ။နေမြေတွေဆုံးရှုံးခဲ့ရတဲ့မက်ဆက်မြို့နယ်ကိုပြန်လည်ထိန်းချုပ်နိုင်ဖို့အင်အားများများနဲ့ထိုးစစ်ဆင်နေပေမဲ့စစ်ကောင်စီတပ်တွေဟာတမျိုးနဲ့တမျိုးကြားကိုလာချီကြအောင်တွာလာနေရတယ်လို့ KND ရဲ့ဥက္ကဋ္ဌကပြောပါတယ်။အကရင်နေမှာဆိုရင်ဒီတရားပြည်နယ်မှာဆိုရင်ဒီမက်ဆက်ကိုကျွန်တော်တို့တော်တော်ပဲပေါ့နော်ဒါသိမ်းယူလိုက်တယ်ပေါ့နော်အဲ့ဒီတော့စစ်ကောင်စီကအင်မတန်မှဒေါ်သာထွက်ပြီးမှခုဆိုသူလူတစ်ထောင်လောက်ကိုပေါ့နော်ဒါတမန်ငါးငါးကိုပြန်ထုတ်လာပြီးမှရခိုင်နေထုတ်လာပြီးမှအချိုင်အားစုတစ်ထပ်စုပြီးမှပေါ့နော်ကျွန်တော်တို့ဒီလွိုက်ကော်ရောက်လာလွိုက်ကော်ကနေဒီမော့ဆိုဒီမော့ဆိုကနေအပရူဆိုကိုဆင်းလာတဲ့ချိန်မှာကျွန်တော်တို့ကဒါအဖျက်တိုက်ခဲ့တယ်ပေါ့နော်ပြတ်တိုက်ခဲ့တယ်နော်ပရူဆိုကနေချိုးရောက်သွားတယ်ပေါ့နော်ရင်တန်းစီးတရာလောက်မှစီလေးဆယ်လောက်ကသူတို့ရောက်သွားတယ်ကျွန်တော်တို့ဖြစ်စီထက်နိုင်တာကဒါ3-4စီးပေါ့နော်အာဒီအာစစ်တောင်စီကလည်းအခုဆိုအဲ့ဒီရင်တန်းလေးကိုဖြတ်ဖို့တက်ပေါ့နော်ဒီမြို့လေးတမြို့နဲ့တမြို့ချားမှာပေါ့နော်သူဖြတ်တန်းတဲ့ဖို့တက်ကိုနော်ဒါတလကျော်ကျော်ပေါ့နော်သူတို့ချိန်ယူခဲ့တယ်အဲ့ဒီတက်ကိုလည်းအာလူရင်အား300 400လောက်ကပေါ့နော်လမ်းမကြီးဘေးကိုတန်းစီပြီးမှပေါ့နော်ကင်းယူနိုင်အောင်လုပ်ပြီးမှပေါ့နော်အဲ့ဒါကိုဖြတ်နိုင်ဖို့တက်ပေါ့နော်သူတို့တဲတန်စူးစမ်းရတဲ့အချိန်မျိုးဖြစ်တယ်မဲဆက်ညွန့်နယ်ထဲမှာထိုင်စခန်းနေတဲ့နေဇက်ကိစခန်းတွေဆုံးရှုံးလဲရတဲ့စစ်ကောင်စီဟာပြီးခဲ့တဲ့ဇူလိုင်လတည်းမှာပဲရဟတ်ရင်တွေနဲ့ပါအင်အားတွေချပြီးမဲဆက်ကိုထိန်းချုပ်နိုင်ဖို့ကြိုးစားနေခဲ့တာပါ။မြေပြင်ကနေလာတဲ့စစ်ကောင်စီတပ်စစ်ကြောင်းတွေကနေလက်နက်ခဲယမ်းတွေနဲ့အင်အားတွေမရအောင်နှီးမျိုးစုံနဲ့တိုက်ခိုက်နေရလို့ KND ရဲ့ဥက္ကဋ္ဌကပြောပါတယ်။ကျွန်တော်တို့ရဲ့စစ်စင်ကလည်းစစ်ကောင်စီကဘယ်လိုမဲဆက်ထိပ်ပေါ့နော်ထောက်ဖို့မရောက်သွားရလေအောင်ဘယ်လိုလက်နက်ကြီးစံတွေမရောက်ရလေအောင်နော်ကျွန်တော်တို့ရဲ့စစ်စင်အားတွေမဲဆက်မှပြန်မရောက်ရလေအောင်ကျွန်တော်တို့ကနီးပေါင်းစုံနဲ့တားခဲ့တယ်ပေါ့နော်တားတယ်အဲ့ဒီအတွက်လည်းကျွန်တော်တို့လက်နေငယ်ပေါင်း20ကျော်နှစ်ခေါက်ပေါ့နော်ဒါရရှိခဲ့တယ်ဒီရက်မှာပဲကျွန်တော်တို့ဒါ Crusoe ဖက်ကိုကြော်လာတဲ့စစ်ကြောင်းကိုထပ်ပြီးမှတားတဲ့ချိန်မျိုးမှာနောက်ထပ်လက်နေလက်20နီးပါးလောက်ပေါ့နော်ဒါထပ်ပြီးမှရရှိခဲ့တယ်ပေါ့နော်ကျွန်တော်တို့ဖက်ကကြဆုံတဲ့ရဲဘော်ကတူဟိုလေတေပဲရှိတယ်ပေါ့နော်ဒါရရတဲ့ရဲဘော်တွေကနေပြီးမှရန်သူဖက်ကစစ်ကောင်စီဖက်ကကြဆုံမှုတွေနဲ့ပေါ့နော်ဒီအပိစားရတဲ့လက်နေတွေကများတယ်ပေါ့နော်မက်ဆယ်ကိုပြန်လည်ရရှိဖို့အတွက်စစ်ကောင်စီကဖားဆောင်မြို့နယ်ဘက်ကနေပြန်ထန်ထိုးစစ်ဆင်နေရကြောင်းတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေရပါဖဲခုံကနေလွဲကော်မြို့နယ်အထိဝင်လာတဲ့စစ်ကြောင်းတွေလွဲကော်ကနေဒီမော့ဆိုဖရူဆိုဘက်ကိုလာတဲ့စစ်ကြောင်းတွေကိုလည်းအကောင်းဆုံးဖျက်တိုက်နေရလို့ KNDS အစိုးရကပြောပါတယ်ကျွန်တော်ပြည်နယ်မှာဝင်လာတဲ့စစ်ကောင်စီတွေကိုကျွန်တော်တို့တွေကဟိုဖျက်တိုက်တဲ့နေရာမှာစစ်ကောင်စီတွေရဲ့ဟိုကြက်ရှုံးမှုတွေကများတယ်အထိခိုက်တွေကလည်းများတယ်အဲ့ဒီအတွက်ကြောင့်လို့အဲ့ဒီအတွက်ကြောင့်မလို့လဲသူတို့တွေကအော်ရိတ်ခါကိုမြင်မြဆဆနဲ့ဟိုမတည်ပို့နိုင်တာဖြစ်တော့ပေါ့လေနော်စစ်ကောက်စီရဲ့တတ်ထိုင်စခါကိုတော့ကျွန်တော်တို့တွေကဟိုတနေ့ပြီးတနေ့တော့ကျွန်တော်တို့ဒီမှာရှိတဲ့ဟိုကျွန်တော်တို့လူကြီးအားဟိုလက်နေရင်အားဒီကိုအကောင်းဆုံးနေထားမှာကျွန်တော်တို့တုံချပြီးတော့မှဟိုဆက်လက်ပြီးတော့မှတိုက်ခတ်တိုက်ပိုက်တော့မှာမဲဆက်ညွန့်နယ်တွေကိုအင်အားလုံရင်းနဲ့ဝင်ရောက်နိုင်ဖို့စစ်ကြောင်းထိုးနေတဲ့စစ်ကောက်စီတပ်တွေကိုလမ်းတစ်လျှောက်မှာဂရီနီပူပေါင်းတပ်တွေကအကောင်းဆုံးဟန်တာတိုက်ခိုက်ထားနိုင်လို့အခုလက်ရှိအချိန်3လလောက်ရှိလာတဲ့အထိမက်ဆယ်မျိုးကိုဂရီနီပူပေါင်းတပ်တွေကထိန်းချုပ်ထားနိုင်စေဖြစ်ပါတယ်ခင်ဗျာ။